မကြသေးခင်ကမှချပြသွားခဲ့တဲ့ကျော်စွာဝင်းရဲ့ဝမ်းချန်မြန်ရှစ်ပွဲကြံဒါကြောင့်မလို့ MMA လောကကိုစိတ်ဝင်စားတဲ့ပရိသတ်တွေဆိုတော့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားဖို့မြတ်တယ်ခံနေပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီနေ့ပရိသတ်တွေစီကိုချပြခြင်းတဲ့သတင်းကတော့မကြသေးခင်ကမှဝမ်းချန်မြန်ရှစ်ကချပြလိုက်တဲ့ကျွန်တော်တို့မြန်မာကုံဆောင် fighter ကျော်စွာဝင်းရဲ့ပွဲကြံအကြောင်းကိုပြောပြချင်တာဖြစ်ပါတယ်ကျော်စွာဝင်းရဲ့ပွဲကအရင်ကတည်းကကျွန်တော်တို့ပရိသတ်တွေကြားထားပြီးသားထိုင်း fighter နဲ့ပွဲဖြစ်တဲ့ဂျွန်လ12ရက်နေ့မှာကျင်းပမဲ့ 1 Friday Fight ပြိုင်ပွဲမှာပါဝင်လာမယ်ဆိုတဲ့အကြောင်းလေးသိခဲ့ရတယ်ဒီအနေထားမှာကျော်စွာဝင်းကထိုင်း fighter ဆလတန်ဆိုတဲ့ fighter နဲ့ပွဲဖြစ်သွားတာပါဒီ fighter က1 championship မှာတပွဲထိုးသက်ထားတယ်အဲ့ဒီပွဲစဉ်မှာအလေးထိုးနဲ့ရှုံးနေထားခဲ့တယ်အဲ့ဒီသူနောက်ဆုံးရှုံးခဲ့တဲ့ပွဲကလည်း2023ခုနှစ်ကလေးကထိုးသက်ခဲ့တဲ့ပွဲဒါကြောင့်မို့ဒီ fighter record ပိုင်းအပြင်တော့မကောင်းဘူးလို့ပြောလို့ရတယ်သူရှုံးနေခဲ့တဲ့ပြိုင်ဘက် fighter ကဆိုလင်းကိုအလေးထိုးထားတဲ့ Warapon ကိုသူကလည်းအလေးထိုးနဲ့ပဲရှုံးထားတာဒါကြောင့်မလို့ကျော်စွာဝင်းအတွက်အရင်ကြီးခက်ခဲတဲ့ပြိုင်ပွဲမျိုးမဟုတ်ဘူးလို့ပထမဆုံးကောက်ချက်ချနေပါတယ်ဒီ fighter ကလက်ရှိမှာအသက်28နှစ်ရွယ်ရှိနေပြီကျော်စွာဝင်းတော့ကြီးတယ်အရက်9ပြီ6လမှရှိတယ်သူကပုံမှန်အပြင် cash weight တန်းတွေမှာထိုးတက်နေတဲ့ fighter bantam weight တန်းမကျ fly weight တန်းမကျအဲ့လို cash weight တန်းတွေထားမှာထိုးတက်နေတာဒီလို fighter နဲ့ကျွန်တော်မြန်မာကိုစားပြု fighter ကျော်စွာဝင်းနဲ့ကို promotion ဘက်ကပွဲတည်ပေးလိုက်ပါတယ်ကိုကျော်စွာဝင်းနဲ့နီးစပ်တဲ့အတိုင်းဝိုင်းကသိရတာကဒီပွဲကိုပေါ့နော်သူတို့က Joshua Van ပွဲမတိုင်ခင်ကတည်းကတည်ခဲ့တာVan ပွဲမတိုင်ခင်တော့ကျော်စွာဝင်းရဲ့ပြိုင်ဘက်ကတပြင်း fighter တွေ9ယောက်6ယောက်လောက်တော့ပြောင်းနေလို့ကြားရတယ် Van ပွဲပြီးသွားတဲ့အနေထားမှာမှဒီ Skeleton ဆိုတဲ့ fighter နဲ့ပွဲတည်ပေးလိုက်တာဒီတော့ Van ရဲ့တက်ရောက်မှုအချို့ကိုဒီပွဲမှာမြင်နိုင်မှာဖြစ်ပါတယ်ဒါကတော့ကျော်စွာဝင်းရဲ့ပွဲနဲ့အတူပါဝင်လာမှာကကျွန်တော်တို့မြန်မာ fighter ထုံးမင်းအောင်ရဲ့ပွဲထုံးမင်းအောင်ကဒီချိန်မှာတော့ Australia fighter နဲ့ထိပ်တိုက်တွေ့နေတယ်ရလက်ကောင်းကိုပြန်ယူပြနိုင်ဖို့လိုအပ်နေတဲ့ထုံးမင်းအောင်အတွက်အရေးကြီးတဲ့ပွဲတစ်ပွဲပဲနိုင်ပွဲယူပြမှာဖြစ်မယ်ဒီနေရာမှာပရိသတ်တွေကိုကွမ်းသားစရာပြောချင်တာကကျွန်တော်တို့မြန်မာကုံဆောင် fighter ကျော်စွာဝင်းရဲ့ပွဲက inner cycle ပြိုင်ပွဲထဲမှာမဟုတ်ဘူး free diet ထုတ်လင်းပြသမဲ့ပွဲထဲမှာပါဝင်လာတဲ့ခေါင်းပွဲလည်းမဟုတ်ဘူးဒီတော့မြန်မာပရိသတ်တွေအနေနဲ့အဆင်ပြေကြည့်ရှုလို့အဆင်ပြေပဲထင်ပါတယ်ထုံးမင်းအောင်ရဲ့ပွဲကတော့ inner cycle ပြိုင်ပွဲထဲပါသွားတယ်အဲ့ဒီနေ့ကျမှကျွန်တော်ကြည့်လို့ရမယ့်အနေအထားတွေရရင်လည်းချပြပေးအောင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒါကတော့ကျော်စွာဝင်းနဲ့ဆလဒန်တို့ရဲ့အနေအထားနဲ့ထုံးမင်းအောင်မှာပါဝင်လာတဲ့ဆိုတဲ့အကြောင်းကိုသတင်းထုတ်တင်ဆက်ပေးတာဖြစ်ပါတယ်ခင်ဗျာပတ်သက်တဲ့သတင်းတွေ One Championship UFC စရှိတဲ့သတင်းတွေနဲ့မြန်မာကိုစားပြု fighter တွေထူးခြားတဲ့အကြောင်းတွေကိုပုံမှန်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါကြောင့် MMA လောကကိုစိတ်ဝင်စားတဲ့ပရိသတ်တွေဆိုတော့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားဖို့မြတ်တိုက်ခံနေပါတယ်ခင်ဗျာ။ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။